အားလုံးပဲမင်္ဂလာပါဒီ tutorial ဒီ tutorial 5ရဲ့အစပ်ပါကျွန်တော်ဒီမှာတချို့ loopback interface တွေကိုပြန်ပြီးတော့ဖြုတ်ထားတယ် router 2မှာဆိုရင်2.2.2.2 router 3မှာ 3.2.2.3 router 4မှာဆိုရင် 4.4.4.4 ဒါပဲရှိမယ်ပြီးတော့ RW မှာရေးရတဲ့ default route ကိုလည်းဖြုတ်ထားတယ်ရမယ်နော်အခုမလုပ်မလဲဆိုတော့ router 1ကနေ 2.2.2.2 ကိုသွားဖို့အတွက်static router ကြောင်းရေးမယ် router 1နဲ့ router 2ဒီ point to point network အဲ့တော့ outgoing interface ကိုပဲတုံးပြီးတော့ရေးလိုက်မယ် okay ရေးလိုက်အောင် ip route 2.2.2.2/32 serial 1/0ကျွန်တော်တို့ရေးလိုက်တော့ကိုပြန်စစ်မယ် routing table ကိုကြည့်အောင် routing table မှာလည်းရှိသွားပြီ reachable ရှိမရှိ pinter ဆန်ကြည့်လိုက်မယ် 2222 okay ရမယ်နော်အခုမလုပ်မလဲဆိုတော့ router 1ကနေ 3.3.3.2 ကိုသွားဖို့အတွက် static router ဒီကြောင်ထည့်ရေးမယ် outgoing interface ကိုတုံးပြီးတော့ရေးမယ်ပြီးတော့ R3 ရဲ့ TCP interface G1/0 မှာproxy app ကို disable လုပ်လိုက်မယ်။အဲ့ဒါဆိုရင်ဘယ်လိုပြဿနာဖြစ်နိုင်လဲ။ကျွန်တော်ကြည့်အောင်။ interface G1/0 no ip proxy app ကျွန်တော်ဒီ command on လိုက်မယ်နော်။အဲ့တော့ r1 နေရေးလိုက်အောင် ip route 3.3.3/32 outgoing interface ကိုတုံးပြီးတော့ရေးမယ်။ကျွန်တော်တို့ရေးလိုက်တော့ကိုပြန်စစ်မယ်။ routing table ကိုကြည့်အောင်routing table ထဲမှာလည်းဝင်လာပြီ။ရမယ်နော်။အဲ့တော့ reachable ရှိမရှိ pin တက်ဆက်ကြည့်လိုက်မယ်။ pin 3.3.3.3 R3 မှာကြည့်အောင်။ R3 မှာသူဘာပြနေလဲဆိုတော့ 3.3.3.3 ကိုမတွေ့ဘူးလို့ပြောနေတာ။ဘာကြောင့်လဲဆိုတော့ router 3မှာကျွန်တော် proxy app ကို disable လုပ်ခဲ့တယ်။ proxy app ကို disable လုပ်တဲ့အတွက် R3 ကနေပြီးတော့သူ့ရဲ့ message တွေနဲ့သွားကြည့်တဲ့ destination ကိုသာပြန်ပြီးတော့မဖြည့်ပြီးတော့ဟုတ်တယ်နော်အားကြောင့်လို့ဒီမှာကြည့် invalid message နဲ့ပြနေတာ ARB table မှာကြည့်မယ်ဆိုရင်လည်း incomplete အနေနဲ့မြင်နေရတယ်ဒီကြည့်ရမယ်နော်အဲ့ဒါဆိုရင်ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ဘယ်လိုဖြေရှင်းမလဲဒီအခြေအနေမှာဆိုရင်ကျွန်တော်တို့ outgoing interface ကိုတုံးမဲ့အစား next hop IP ကိုတုံးပြီးတော့ဖြေရှင်းလို့ရတယ်ရမယ်နော်အဲကျွန်တော်ဒီမှာ next hop IP ကိုတုံးပြီးတော့ဖြည့်ရှင်းလောက်ရโอเคကျွန်တော်ရေးလိုက်အောင် IP route 3.3.3.3/32 next hop ဒီ 10.1.134.3 ကျွန်တော်တို့ရေးလိုက်တော့ကိုပြန်စစ်မယ်ဟောကျွန်တော်ဒီမှာ outgoing interface နဲ့ရေးလိုက်တော့ကိုပြန်ဖြတ်လိုက်မယ်နော်routing table ကိုကြည့်အောင် routing table မှာလည်းဝင်လာပြီ next hop ဒီ 10.1.134.3 okay reachable ရှိမရှိအဆင့်ကြည့်လိုက်မယ် okay fine ရမယ်နော်ကျွန်တော်ဒီမှာဆိုရင်ဘာကိုတုံးပြီးတော့ဖြည့်ရှင်းသွားလဲဆိုတော့ next hop IP ကိုတုံးပြီးတော့ဖြည့်ရှင်းသွားတယ်တစ်ဖက်က proxy app ကို disable လုပ်ထားမယ်ဆိုရင်ဒီကြည့်ရမယ်နော် okay ကျွန်တော်ဘာထပ်လုပ်မလဲဆိုတော့ router 1မှာ4.4.4.4 ကိုသွားဖို့အတွက် static route ဒီကြောင်းရေးမယ်။ကျွန်တော်ဒီမှာထပ်ပြီးတော့ router 4ရဲ့ဒီ interface G2/0 မှာ proxy app ကို disable ထပ်လုပ်မယ်။ interface G2/0 no ip proxy app ကျွန်တော်စဉ်းစားကြည့်အောင်ဒီအခြေအနေမှာဆိုရင် R1 ကနေ 4.4.4.4 ကိုသွားမယ်ဆိုရင် outgoing interface နဲ့ရေးလို့မရတော့ဘူး။ဒါကျွန်တော်သိတယ်။ဟုတ်တယ်နော်။အဲ့ဘလို့ဖြည့်ရှင်းလို့ရရဲဆိုတော့အပေါ်ကနေဒီတိုင်းပဲ next hop ip ကိုတုံးပြီးတော့ဖြည့်ရှင်းလို့ရတယ် next hop ip ကိုတော့တုံးမယ်ဆိုရင် routing table ကိုလုတ်ကက်လောက်ရမယ်အဲ့တော့ routing table ကိုလုတ်ကက်မလုတ်ချင်ဘူးဆိုလို့ outgoing interface နဲ့တုံးမယ်ဆိုပြန်တော့တစ်ဖက်က proxy app ကို disable လုပ်ထားတယ်ဟုတ်တယ်နော်ဒီလိုအခြေအနေမျိုးမှာဆိုရင်ကျွန်တော်ဘလို့ဖြည့်ရှင်းမလဲဒီအခြေအနေမှာဆိုရင်ကျွန်တော်နောက် static တော့ရေးတဲ့အခါမှာနောက်ထပ် option တစ်ခုရှိသေးတယ်ဘာလဲဆိုတော့ next hop ip နဲ့ outgoing interface ကိုပေါင်းပြီးတော့ရေးလို့ရတယ်
ဟုတ်ပြီနော်အမှန်ကြီးရ Race of IP plus outgoing interface ကိုတွဲပြီးတော့ရေးလို့ရတယ်โอเคကျွန်တော်ရေးကြည့်လိုက်အောင် IP route 404.4.4/32 outgoing interface G0 ဆက်လက်ပြီးတော့ထွက်မယ် next hop ဒီ 10.1.134.4 ကျွန်တော်တို့ရေးရတဲ့ route ကိုပြန်စစ်မယ် route ဒီဘယ်ကိုကြည့်အောင် router 1ကနေ 404.4.4 သွားမယ်ဆိုရင် next hop ဒီ 10.1.134.4 G0 ဆက်လက်ပြီးတော့ထွက်မယ်ဆိုပြီးတိုင်ကြည့်ရတယ်ဟုတ်တယ်နော်အဲ့တော့ reachable ရှိမရှိပြင်တက်ဆန်းကြည့်မယ် do pin 4444 okay fine ရမယ်နော်အဲ့တော့ကျွန်တော်ဒီမှာဆိုရင်ဘာကိုတုံးပြီးဖြည့်ရှင်းသွားလဲဆိုတော့ next hop ip နဲ့ outgoing interface ကိုတုံးပြီးဖြည့်ရှင်းသွားလဲဘာကြောင့်လဲဆိုတော့ next hop ip ကိုပဲသီးတန်တုံးမယ်ဆိုရင် routing တွေပဲကို local လုပ်ရမယ် outgoing interface ကိုတုံးမယ်ဆိုပြန်တော့တစ်ဖက်က proxy ကို disable လုပ်ထားလို့ရမယ်နော်အဲ့တော့ကျွန်တော်ဒီ lab မှာဒီ static တော့ရေးတဲ့ခါမှာဘလို့အခြေအနေမျိုးမှာဘယ် option ကိုသုံးတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ config လုပ်ပြသွားပါတယ်။အားလုံးလည်းရမယ်လို့ကျွန်တော်ထင်ပါတယ်။အားလုံးကျေးဇူးများကြီးတင်ပါတယ်။